အားလုံးပဲမင်္ဂလာပါအခုပြပေးမှာကြတော့မခလေးဝေးခံဝင်ဒီစကတ်နဲ့ဟိုပါပေါ့အင်ဂျီပတန်ပြပေးမယ်เนาะခလေးဝင်းနဲ့ပဲပြမယ်အဲ့တော့တို့ရေဆောက်ဆွဲမယ်ဆိုရင်နောက်ချင်အင်ဂျီအပေါ်ပိုင်းနေဆောက်ဆွဲပေးမယ်အဲ့တော့ဘာမှမခတ်ဘူးเนาะအင်ဂျီကိုတည်းရေဆောက်ဆွဲပေးမယ်အင်ဂျီကိုတည်းကိုအမောက်တို့ဘယ်လောက်ထားပေးထားမလဲဆိုရင်ဆယ်လက်မလောက်ထားပေးမယ်เนาะအဲ့တော့ဒါကအင်ဂျီရဲ့အရှိအဆယ်လက်မဆယ်လမပီပီဆိုရင်ခါခူကြတော့မလိုအပ်ဒီမှာရှင်ပေါ့နော်ရှင်ကိုကြတော့နှစ်ပြန်သွားပြီးမယ်ရှင်နှစ်ပြန်သွားပြီးမယ်ရှင်နှစ်ပြန်သွားလိုက်ရပြီအဲ့တော့ဒီမှာလာဆက်လိုက်ဒီတော့လည်းဘာမှခတ်ဘူးဒီအားဒီဘာလို့ပါလဲဆိုရှင်ဖြီးရှင်ဖြီးကိုနှစ်ပြန်သွားပြီးတာဟုတ်နော်အပီနောက်ချမ်းရှင်ချမ်းဆိုပြီးတော့နှစ်ခုညက်ပေးလိုက်နောက်ဒါအပေါ်ပိုင်းအင်ကြည့်ပြီးသွားပြီးပြီးတော့လက်လက်ကိုကြတော့အမတို့ကလက်ရှိဘယ်လောက်သွားလဲဆိုတော့6လောက်မှသွားပေးတယ်။ဟုတ်နော်ဒါလက်ရှိ6လောက်မှဒီနေရာကိုကြတော့အမတို့ကလဝရဲ့အဖြူနှစ်နဲ့မြောက်ထားပေးတယ်။ဟုတ်နော်လဝအဖြူနှစ်နဲ့မြောက်ပြီးတော့ပေါင်ခတ်ပေးဒီလေးထောင်ပဲ။ဒါလေးပဲပြီးသွားပြီ။နော်အဲ့ဆိုအင်ဂျီအပေါ်ပိုင်းကဒါလက်ကဒီဟာအင်ဂျီပေါ်ပိုင်းဆိုဒီနေရာလေးကိုခေါက်ကြောင်ထားပြီးတော့ပိတ်ကနှစ်ခုညှက်လိုက်ရုံပဲလက်ဆိုလည်းဒီနေရာလေးကိုခေါက်ကြောင်ထားပြီးတော့နှစ်ခုညှက်လိုက်ရုံပဲဒါဆိုအပေါ်ပိုင်းပြီးသွားပြီအပေါ်ပိုင်းပြီးပြီဆိုမှလို့ကစကတ်ပိုင်းကိုဆက်သွားပေးမယ်စကတ်ကြတော့အမလို့ဘာလို့မလဲစကတ်အရှိဟာရှိနော်စကတ်အရှိဆိုရင်အမလို့ဒီဘယ်လောက်လောက်ထားမလဲဆိုတော့20လောက်ထားလိုက်မယ်ဟုတ်နော်20လောက်ထားမယ်ခါရဲ့အဖြေရဲ့နှစ်ပြန်ဟုတ်နော်အဲ့ဒါဒါဒီခါဖြေခါဖြေရဲ့နှစ်ပြန်ကိုယူပေးထားမယ်ဟုတ်နော်အပင်အောက်ကိုကြာတော့တင်ဖြေရဲ့နှစ်ပြန်နဲ့သွားပေးမယ်အောက်ကဘယ်လောက်သွားမလဲဆိုတော့တင်ဖြေရဲ့နှစ်ပြန်နဲ့သွားပေးမယ်အစမမလို့ခဏကိုဆွချလိုက်ရမှာပြီးတော့ဝိုက်ထားမယ်ဟုတ်ပြီနော်ဝိုက်ပြီးပြီဆိုလို့ရှိရင်အမလို့ဒီအပေါ်ကိုနှစ်လမ်းမှတက်ပြီးမယ်။ဒါဒီလိုသွားမယ်။ဟုတ်နော်အဲ့တော့အမလို့ကဒီဒီရမယ်။ဒီဒီရပြီဆိုရင်နောက်ချံကိုအဆင်နာကအမလို့ကဒီမတီအခုဒီဒီရမလားအားထည့်ရမယ်နော်။အားထည့်ရပြီဆိုရင်အမလို့ကဒီဘက်ဘေးကိုအရန်ဝဝိုက်ကြည့်လူကျင်တာဝဝိုက်ကြည့်လူကျင်တာဖြစ်တဲ့အတွက်နှစ်လမ်းမှမဟုတ်ဘဲနဲ့လေးလမ်းမှလောက်တက်ပြီးလိုက်နော်။လေးလမ်းမှလောက်တက်ပြီးတော့မှဝိုက်ချလိုက်။ဒီလိုလေအဲ့နော်အဲ့လိုဝိုက်ချလိုက်အဲ့လိုဝိုက်ချလိုက်ပြီးတော့ဒါကိုမလို့ကရှေ့ချမ်းအစာတင်လိုက်မယ်။နှာချံကြအထပ်ပူကြည့်ကြလား။အဲ့လိုဆိုနော်။ဒါမှလို့ရှေ့ချမ်းညှင်းညှင်းလိုက်မယ်နော်။ချစ်ကြရင်နောက်ချမ်းပါမယ်နောက်ချမ်းကြရင်အမလို့ဒီတိုင်းပဲညချမယ်နော်ညချပြီးတော့မှနောက်ချမ်းပူရှိနေတာဒီမှာလေးဒါလေးဟုတ်လားအမလို့ကဖြည်းဖြည်းမလို့ခြင်းကိုပါခြင်းနဲ့ဆိုရင်နည်းနည်းထပ်ပြီးတော့အပေါ်ပူဝိုင်းလိုက်ရနော်အဆိုင်မလို့ကနောက်ချမ်းတင်လို့ပူရှိတင်တော့ဟာပဲဟာဆိုအရာနော်မနှစ်ဖက်ပြန်လိုက်ညီမလို့ပူပူပေါ်ပါမယ်ရှိချင်တော့ကနောက်ချမ်းဟာပဲနော်အဲ့တော့အမကုဆက်ပြတဲ့ခေါင်းဝင်ကဒီပုံစံလေးပါ